ဒီကနေ့တော့ကျွန်တော်ဒါ Google Gemini software လေးနဲ့ဒါမိတ်ဆက်ပေးခြင်းနေပါတော့ဒီ Google Gemini ကဘာအတွက်တောင်းလို့ပြုလို့ရတယ်ဆိုကျွန်တော်တို့ဒီစာတွေပါပါနော် Page 5 apps. Vocalizer voices. စာတွေပေါ့နော် Gemini. Home. ဒီ Gemini. သူလည်းဒီချက် GPT လို့ပဲပေါ့နော်ချက် GPT လို့ပဲသူလည်း AI တစ်ခုပဲနော်ဒီ Google AI ပေါ့နော် Google Gemini application နဲ့ message ပေးရင်ပါတယ်နော် Vocalizer voices. Gemini. Gemini ဆို Google သူကစချင်းမှာကျွန်တော်ဒီ account တော့ဝင်ပြီမို့လောက်တော့မပြတော့ဘူးပေါ့နော် Change start. Change start. Allow Gemini to open Google question mark. Open Google question mark ပေါ့နော် Deny button. Accept button. Deny accept ပေးလိုက်ပေါ့နော်ပြီး Application icon. All chats button. all chat ဖြစ်တယ်တော့ဘာလို့ Type, talk, or share a photo. type Talk, or share a photo. talk or share photo ပေါ့နော်အဲ့ဒါကစာရေးလို့ရတယ်နေရာ Type, talk, or share a photo. အဲ့တော့ဒီမှာပေါ့နော်တစ်ခုကဒီမဲ့ကျွန်တော်ရဲ့ Sign in as all chats button. Sign in as blind code with the gmail.com account and settings. အဲ့အကောင့်နဲ့ဝင်လိုက်လို့ရှိရင်ဒီမှာ Change profile picture. Sign in as blind code with the gmail. Close button. Multiplication. စချင်းပေါ်မဲ့ဥစ္စာကျွန်တော်ပြောပြမယ်နော် Google account button. Recommended actions important account. Gemini apps activity. Extensions. Updates. Privacy help hub. Switch to Google Assistant. set the Google Assistant ဆိုအဲ့ဒါလေးပေါ်လာမယ်ပေါ့နော်အဲ့ဒါလေးကိုပေါ်လာလို့ရှိရင်အဲ့ဒါလေးကိုပေးလိုက်ပေါ့နော်အဲ့ဒါလေးပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာအထူးရဲ့ application နဲ့ရောက်သွားမယ်ပေါ့နော်ဒီပြီးလို့ရှိရင် setting ထဲမှာပါရှိတယ်ဆိုတော့ setting ထဲမှာကထူးရလို့ဟိုပါပေါ့ Gemini you will sound ပေါ့နော်ဒီမှာသူ့ရဲ့ဒီ voice နဲ့ပတ်သက်တာတွေရှိတယ်ပေါ့နော်ဒီမှာသူ့ရဲ့အားသာချက်ကကျွန်တော်ပြောမယ်ဆိုရင်ဒါသူညီမလိုရေးလို့ရတယ်ညီမလိုရေးလို့ရတယ်ကိုသိချင်တဲ့အကြောင်းအရာတစ်ခုညီမလိုရေးလို့ရတော့ညီမလိုပြန်ဖြေတယ်ပေါ့နော်အဲ့ feature လေးပါတယ်တော့နော်ဒီရင်တော့သူကတစ်ခုတော့ရှိတာပေါ့နော်သူရှိမှာ microphone လေးပါတယ်ပေါ့အဲ့ microphone လေးကကိုယ့်ဘက်က microphone နဲ့အဲ့လိုညီမလိုပြောလိုက်လို့ရှိရင်သူ့ဘက်ကအဆင်မလုပ်ပေးနိုင်ဘူးပေါ့နော်သူကဒါအဲ့တစ်ပေါက်တော့ရှိတယ်ပေါ့နော်အဲ့ဒီခုတော့သုံးမရသေးဘူးပေါ့လေကျန်တဲ့ဥစ္စာကဒါကျွန်တော်သုံးလို့ရနေပြီပေါ့နော်ဒီမှာအခုကျွန်တော်ဒါဟို microphone button. Type, talk, or share a photo. Type, talk, or share a photo. ဒါမှမဟုတ်တစ်ခုရေးပြမယ်ပေါ့နော်တစ်ခုရေးပြမယ်ဆိုတော့ကျွန်တော်တို့တစ်ခုရေးပြမယ်ပေါ့နော်ဟုတ်ပြီအဲ့ Shift. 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 ဟုတ်ပြီဒါပေါ့နော် Microphone button. Text box. Editing type. Talk or share a photo. 8:50 a.m. Image paper button.
Text box. Editing type. Talk or share a photo. Micro. Image picker button. Send button. အကြောင်းကြီးကအကောင့်ဖြစ်သွားတယ်ဒီမှာဘောနော်သူက Listen. မြန်မာလိုလည်းပြောပြတယ်ဗောနော်ငါကြည့်နားထောင်ကြည့်မယ်ဒါပဲပေါ့နော်အဲ့လိုမျိုးလေးရှိတယ်ဗောဒီမှာအောက်မှာညီမစာဒါပဲပေါ့နော်ဟာမှာโอเค right အဲ့ဒါလေးပါပဲအဲ့တော့တခြား featuring တွေရှိသေးတယ်ဗောနော်အဲ့ဒါ Image picker button. ဒီနောက် Open Gemini Live button. ဒီ open channel Gemini live ပေါ့နော်ရှိသေးတယ်ဗောနော်သူကအဲ့ဒါပုတ်ပုတ်ပါလေးတော့အောင်ဗောနော်အဲ့ဒါရှိသေးတယ်ဗောနော်အဲ့ဒါ okay ဒီနေ့တစ်ပိုင်းကတော့ဒီလောက်ပါပဲလို့အားလုံးကျေးဇူးများတင်ပါတယ်နောက်ကျွန်တော်ဒီနေ့ပြန်ဆက်တွေ့ကြပါမယ် Gigolo Light Gigolo screen reader is running in the background. Android system is Android system is screen recorder is screen recorder is displaying over. Gigolo Light is displaying over other apps. Pause. Stop. ဟိုပါဗောကျွန်တော်နားမလဲတာမသိတာမရှိလို့ရှိရင်ကျွန်တော်ဖုန်းနံပါတ်ဖြစ်တဲ့39ခု9963631ကိုဆက်သွယ်ပြီးမြင်နိုင်ပါတယ်လို့အားလုံးပဲဒီ tutorial ကဟိုအမြင်တွေလေးလိုက်ပြီးလုပ်လို့ရတယ်ဗောနော်ကျွန်တော်တို့တော့ totally blind တွေလည်းလုပ်လို့ရတယ်ဗောနော်တော့ဒီ low vision အမြင်အားနည်းသူတွေလည်းဒါတောင်းပြလို့ရတယ်ဗောနော်အဲဒီတော့ disable ဗောနော် apply နေလည်းလုပ်လို့ရပါတယ်ဗောအဲ့တော့ဒါလေးကိုလာပြီးတော့ဝေမျှပေးခြင်းဖြစ်ပါတယ်လို့အားလုံးကျေးဇူးအများကြီးတင်ပါတယ် Pause. Stop. နောက်ကျွန်တော်တို့တစ်ခုမှပြန်တွေ့ကြတာဗော